မင်္ဂလာပါရှင် Facebook တွင်ကန္နာကနေပြန်လဲပြီးတော့ကြိုဆိုလိုက်ပါရစေ။ဒီကန္နာကတော့ Letalo Facebook ပေါ်မှာလူပြောများနေတဲ့အကြောင်းအရာတွေကိုပြန်လဲပြီးတော့တင်ဆက်ပေးနေရပါပါ။ပထမအဆုံးပြပြပေးခြင်းတဲ့အကြောင်းကတော့ပခုတ်ကူနေပညာတက်ကတူကျောင်းသားသမကကတင်ထားတဲ့ post လေးအကြောင်းပါ။ဒါကတော့ပခုတ်ကူနေပညာတက်ကတူကျောင်းသားသမကရဲ့ comedy show တစ်ခုဖြစ်တဲ့စာပေနဲ့လူပညာ comedy ကဦးဆောင်ပြီးတော့တက်ကတူရဲ့အဓိပတိလမ်းမှာကြ བྱ ားရေးချိန်ဆွဲထားတဲ့အကြောင်းကိုအဓိပတိလမ်းထက်ကကြ བྱ ားလမ်းဆိုပြီးတော့အခုလိုပဲရေးသားထားတာပါ။ ကပြားဆရာကြီးအားလုံးရဲ့မိုဘိုင်းခွင့်နဲ့ကလောက်နံပါတ်အားလုံးကိုလိစစွာနဲ့ထည့်သွင်းထားပါရယ်။เจ้าသားတောင်းသူတွေအနေနဲ့ကပြားတွေကိုဖတ်ပြီးတော့စိတ်အကြည်တတ်တွေစီစဉ်သွားမယ်။ကပြားစာပေတွေကိုချစ်တတ်သွားမယ်ဆိုရင်ကျွန်တော်တို့ကြိုးစားအားထုတ်ရပါတယ်ဆိုပြီးတော့ကပြားတွေကိုဓပ်ပုံထဲတကွာတင်ထားတာပါ။ပို့ဆောင်မှာတော့အိုင်ဒီယာကိုသဘောကြောင်ရေးသားထားတဲ့အမတ်ချက်အမြောက်များကိုတွေ့ရတယ်လို့ပြန်လည်ညွှန်ဝေသူကလည်းတထောင်ကျော်ရှိနေပြီဖြစ်ပါတယ်။ နောက်ထပ်ပြောပြပေးချင်တဲ့အကြောင်းကတော့ကားပေါ်မှာကိုဝင်းဆောင်ခီးတဲ့အမျိုးသမီးကိုအောင်းအောင်းမြည်မြည်နဲ့မိဖွားပေးနိုင်ခဲ့တဲ့အကြောင်းပါ။ဒီအကြောင်းကိုတော့အမြလမ်းမကြီးရဲတပ်ဖွဲ့မူရုံကတင်ထားရလေဖြစ်ပါတယ်။ February 9ရက်နေ့ကတောင်ငူရန်ကုန်ပြေးဆွဲတဲ့ရွှေမန်းသူ Express ကားပေါ်မှာလိုက်လာတဲ့ကိုဝင်းဆောင်အမျိုးသမီးတဦးဖိုက်နာလာတဲ့အတွက်အမြလမ်းမကြီးရဲတပ်ဖွဲ့အမှတ်3စခန်းတပ်ဖွဲ့ဝင်တွေနဲ့ရွှေမော်မာပါလာတဲ့ခီးတဲ့ဒေါက်တာရဲ့အကူအညီနဲ့ရွှေမော်မာရင်းမဲ့သမီးမင်းကလေးတဦးကိုအောင်းအောင်းမြည်မြည်နဲ့မွေးဖွားပေးနိုင်ခဲ့တာပါ။ နောက်ပြီးလိုအပ်တဲ့စေကူသားမှုတွေကိုခိုင်းဖို့အတွက်လှေကူစေယုံကိုပို့ဆောင်ပြီးတော့အကူအညီဆောင်ရွက်ရဲ့ရှိပါတယ်ဆိုပြီးကြီးသားထားတာပါကြီးမော်မှာအခုလုံမွေးဖွာနိုင်ဖို့အတွက်အကူအညီဆောင်ရွက်ပေးတဲ့အမြန်လမ်းတက်ဖွဲ့ဝင်းနေနေဒေါက်တာဒေါပီနန်းကိုကျေးဇူးအထူးတင်ပါတယ်ဆိုပြီးတော့ဓမ္မုံနေတဲ့ကွာတင်ထားတာပါ report ကိုရော live pilot သူ1000ကြော်နဲ့ပြန်လည်မျှဝေသူက2000ကြော်ရှိနေပြီလဲဖြစ်ပါတယ်။ပို့ဆောင်မှာတော့မိခင်ရောခလေးရောကျန်းမာပါစေ။ကု న్ని သူဒေါက်တာနဲ့ရဲမိတ်ဆွေအပေါင်းလဲကျန်းမာရွှင်လန်းကြပါစေဆိုပြီးတော့ဆုတောင်းထားတဲ့မှတ်ချက်အမြောက်အများကိုလည်းတွေ့ရပါတယ်ရှင်။အခုနောက်ဆုံးအနေနဲ့ရည်စရာကောင်းတဲ့ video file တစ်ခုကိုဖွင့်ပြပေးခြင်းမှာတယ်။ဒီ video file ကိုရောညီမလေးရဲ့အလှအောက်မှာပြုလေးခဲ့တဲ့အညာဆိုတဲ့ caption နဲ့သူရဖြိုးဆိုတဲ့အကောင့်ကတင်ထားတာပါ။ video file ကိုကြည့်ရှုပေးပါအောင်ရှင်။ကိုရင်တဲမှာခနာသိမ်းသာ ဗီဒီယိုဖိုင်ကိုကြည့်ပြီးတော့ပရိသတ်တွေလည်းကြော်ရှယ်ရနိုင်မယ်လို့မျှော်လင့်မိပါရတယ်။ဒီဗီဒီယိုဖိုင်ကိုတော့အခုဆိုရင် like ပြလို့သူ10000ကြောင်းနဲ့ကြည်လင်မြတ်ဝဲသူက4000ကြောင်းရှိနေပြီလည်းဖြစ်ပါရတယ်။ဒီနေ့အတွက် Facebook ခွင့်ကန်နာကတော့ဒီလောက်ပါပဲရှင်။ရှိရှိအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။